Hello ဒီတစ်ခါတော့ကျွန်တော်တို့ဂျာဖြတ်သင်ခန်းစာအနေနဲ့ ROS2 launch လေးကို overview လေးကြည့်ကြည့်အောင်နော် ROS2 မှာ launch file တွေရေးပြီးတော့ node တွေကို run လို့ရတယ် node တွေအများကြီး run တဲ့အခါကျတော့ node တစ်ခုကို terminal တစ်ခု run နေလို့ရှိရင်စမ်းသပ်တဲ့ချိန်ကျရင်အလုပ်တွေရှုံမှာပေါ့နော်အဲ့တော့ launch file နဲ့ node တွေကိုထည့်ပြီးတော့တစ်ခါလေး run လို့ရတယ်အဲ့တော့ one launch make everything ဆိုတာ ROS မှာပြောကြတဲ့စကားပေါ့ robot တစ်ခုအတွက် launch file ကို run လိုက်တာနဲ့သက်ဆိုင်ရာ node တွေ program တွေအကုန်လုံး run မှာပေါ့နော်ဆိုတော့ launch file ကိုဘယ်လိုရေးလဲ ROS2 မှာဒီကျွန်တော်တို့ဒီ documentation ကိုကြည့်ပြီးတော့ရေးလို့ရတယ်เนาะအဲ့တော့ဒီကောင်လေးကအလုပ်တော့မှတ်ထားစရာတော့မလိုပါဘူးကျွန်တော်တို့လူလားချက်နဲ့ကိုက်ညီအောင် launch file ကိုလာရေးတဲ့ချိန်ကျမှဒီမှာမှီးပြီးတော့လာရေးပေါ့နော်အဲဒါမှဒီ ROS2 launch file ကဘာတွေလုပ်နိုင်လဲဆိုတော့တိထားတင်တာပေါ့နော်အဲ့တော့ကျွန်တော်တိထားတင်တဲ့အချက်လက်တွေပဲ overview အနေနဲ့ပဲပြောမယ်အဲ ROS2 မှာက launch file ကပုံစံ3မျိုးနဲ့ရေးလို့ရတယ် ROS1 မှာတော့ဆိုရင်ကျွန်တော်တို့က XML နဲ့ပဲရေးလို့ရတယ် XML ဆိုတာเนาะlaunch file launch dash ထဲမှာရေးတယ်အဲ့တော့ node dash ရှိမယ် node dash ထဲမှာအရေးကြီးဆုံးကဒါ package name မှန်ဖို့လိုတယ် http name မှန်ဖို့လိုတယ် name ကတော့ data ပေးပေါ့နော် namespace လည်းပေးလို့ရတယ် output screen ဆို screen မှာပြမှာပေါ့နော် output တော့မရှိဘူးเนาะဟုတ်ပြီတော့ node တစ်ခုနှစ်ခုသုံးခုရေးထားတယ်ဟောဒီ node ထဲမှာကျတော့ဒီ node dash အဖွင့်အပိတ်ထဲမှာ remap ဆိုတဲ့ကောင်ပါတယ်အဲ့ကောင်ကသူဒီတက်စင်ရဲ့ my mic ဆိုတဲ့ဒီ node run တဲ့အချိန်မှာဖြစ်လာတဲ့ topic ကိုဒီ topic နာမည်ကိုဒီ topic နာမည်ပြောင်းပေးတာပါနော်ဟောဒီ topic နာမည်ကိုဒီ topic နာမည်ပြောင်းပေးတာပါเนาะအဲ့တော့ programmer တော့ပြောင်းစရာမလိုဘူး run time ကြာမှာပဲဒီကနေပြောင်းပေးလို့ရတယ်ဒါသူ့ရဲ့အာသာချက်ပေါ့เนาะတိုးတော်လည်းပဲသူက note တွေကိုတန်းစီပြီး run တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ event นี่เนาะတခြားပိုင်သုံးနဲ့လုပ်လို့ရတဲ့ကိစ္စတွေလုပ်လို့မရအောင်เนาะဒါပေမဲ့ ROS1 မှာတော့ဒါတွေနဲ့ပဲသုံးလာတာပါ industry report တွေမှာလည်း long file တွေတန်းစီရေးပြီးတော့ include လုပ်ပြီးတော့ argument တွေနဲ့ pass လုပ်ပြီးရေးကြတာပေါ့เนาะဒါတော်တော်ရှင်းတယ်ရေးရတာပေါ့เนาะဟုတ်ပြီနောက်တစ်ခုတော့ YAML ပေါ့เนาะ YAML ကတော့အခု ROS2 ကြမှာရလာတာဖြစ်ပါလိမ့်မယ် YAML ကိုအရင်တုန်းကသုံးတာ parameter ကို data အချက်လက်တွေတင်မှုအတွက်ပဲသုံးတာပေါ့နော်အဲ့တော့ဒီကောင်းနဲ့လည်း launch လုပ်လို့ရပါတယ်တဲ့နော်ဒါပေမဲ့ဒီ launch ကိုတော့ကျွန်တော်တို့မသုံးတော့ဘာလို့လဲဆိုတော့ YAML ကဒီကနေဒီခုံနဲ့ tab တွေဒီမှာ space မရှိရင်ပြဿနာပေးတာတွေเนาะအဲ့ဒါမျိုးတွေအရင်အာရုံနောက်တယ်အဲ့ဒါကြောင့်ကျွန်တော်မသုံးเนาะအဲ့တော့သူ့ကို launch ရှင်နေဆိုရင် ROS2 launch နဲ့ပြီးတော့ဒီမှာYAML file ရေးလိုက်ပေါ့နော်ဒါမှမဟုတ်လေအဲ့ directory မှာမရှိဘူးဆိုရင် ROS2 launch package နဲ့ပြီးတော့ launch file နဲ့ရေးလို့ရတယ်။နော် XML လည်းအဲ့ဒီအတိုင်းပဲ launch file က ROS2 launch ပြီးတော့ directory ထဲမှာရှိရင်တန်း launch လိုက် directory ထဲမှာမရှိရင် package နဲ့ launch file နဲ့ရေးလို့ရတယ်။အဲ့တော့ XML ကလွယ်တယ်ခက်တာပိုင်3နော်ပိုင်3ကကျတော့နည်းနည်းရှုပ်သွားတာပေါ့နော်ရှုပ်တော့ဆိုတော့သူကလုံးလို့ရတာသူမှအများကြီး Python language ကြတော့ဆိုတော့ခါကျတော့ long file မှာလည်းနည်းနည်းရေးရတာလားရှုပ်လို့ဥပမာဖြစ်ဆိုလို့ရှိရင်သူက launch description ပြီးတော့ဒီမှာ action ထဲမှာဆို node ပေါ့အဲ့တော့ကျွန်တော်တို့ node တွေကိုတန်းစီပြီးခြာရေးရတယ်ဒီမှာ node node အဲ့တော့ package namespace http နဲ့ခုနဟာနဲ့အတူတူပါပဲဒီမှာ name ပေါ့နော် namespace တော့တတ် wrap လုပ်တော့ wrapper တစ်ခုတတ်ပါ namespace 2เนาะအားလုံး topic တွေရော service တွေရောတူတာပေါ့နော်အုပ်စုဖွဲ့လို့ရတာပေါ့ namespace ကတော့ဒါပါပဲအဲ့တော့ node တွေကိုသူကလည်းတန်းစီချရေးတယ်ပြီးတဲ့အချိန်ကျမှသူက return ပြန်ပေးရတာပေါ့နော်ဒီမှာ return launch description ဆိုပြီးတော့ဒီထဲမှာ node တွေတန်းစီချရေးလို့ရတယ်ပြီးတော့သူ့မှာ remapping ဆို remapping attribute နဲ့ဒီမှာ old topic new topic ပေါ့နော်ဒီလိုရေးလို့ရတယ်launch လုပ်မယ်ဆိုရင် ROS2 launch data sim my mic ဆိုပြီးတော့เนาะဒါမျိုး launch လုပ်လို့ရတယ်အဲ့တော့အတူတူပဲအခြေခံကတော့အကုန်လုံးအတူတူပဲဒါပေမဲ့ပိုင်းသုံးမှာထပ်လုပ်လို့ရတဲ့ကိစ္စတွေအများကြီး launch and monitoring multiple node เนาะအဲ့ကောင်ကအဲ့ဒီကောင်ကဘယ်လိုလဲဆိုတော့เนาะဒီကောင်ကတော့ဒါကျွန်တော်တို့ကPython package ဆိုလို့ရှိရင်เนาะဒီမှာ setup Python လေးရေးပေးရမယ်ဒါမှသာလေကျွန်တော်တို့ရဲ့ terminal ကနေပြီးတော့ဒီ package ကိုlaunch file ရှိတယ်ဆိုတော့သိမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့လုပ်ဆရာမလိုပါဘူးကျွန်တော် tutorial မှာ CTable plus တွေပဲသုံးတာအဲ့တော့ကျွန်တော် install မှာ launch ချက်လိုက်ပြီးပြီเนาะဒါရှင်းတယ်ဟုတ်ပြီနောက်တော့သူ့မှာပါတဲ့ကောင်ကဘာလဲဆိုတော့ substitution ပေါ့နော် substitution ကဘယ်လိုကောင်မျိုးလဲဆိုတော့တကယ်တော့ argument တွေကိုဒီ long file တွေကိုထည့်ပေးလို့ရတယ်เนาะ pass ထည့်ပေးလို့ရတယ်ဥပမာဖြစ်ဆိုလို့ရှိရင်ဒါ example substitution ဆိုတဲ့ဒါ launch file လေးပေါ့เนาะဒီမှာဆိုရင်ဒါ declare argument နဲ့เนาะ argument တွေကိုတန်းပြီးတော့
declare လုပ်ထားလို့ရတယ်เนาะဒါဆို argument name ပေါ့ဒါဆို argument ရဲ့တန်ဖိုးပေါ့เนาะအောက်ကဒီ default value ဆိုတော့ကောင်အဲ့တော့တန်ဖိုးတစ်ခု pass ထည့်ပေးလိုက်လို့ရှိရင်ဒီတန်ဖိုးကိုပြောင်းပေးလို့ရတယ်မထည့်ဘူးဆိုဒီ default value တွေသုံးသွားမှာပေါ့เนาะဟုတ်ပြီအဲ့ဒီအပြင်နောက်တစ်ခုကကျွန်တော်တို့ဒီမှာ data set node ဆိုပြီးတော့ node တွေကိုတန်းစီရေးခဲ့တယ်လို့ပဲ h2 process ဆိုပြီးတော့ command line ကသွားမယ် command တွေကိုရေးပေးလို့ရတယ်เนาะဒီမှာ command အဲ့ဒီ Python list ထည့်ပြီးတော့เนาะ ROS2 service call ပြီးရခါကျတော့ဒီမှာ data set spawn เนาะ service call data set namespace ဆိုတော့ဒါအပေါ်မှာ argument ထည့်ထားတယ် data set 1ကဝင်လာမှာပေါ့เนาะ data set 1ပြီးတော့သူရဲ့ /spawn ဆိုတဲ့ service ကိုခေါ်ချင်တာပါအဲ့တော့ခေါ်မဲ့ service type เนาะဒါက service type ပြီးတော့ခေါ်မဲ့အဲ့ service ရဲ့တန်ဖိုးပေါ့เนาะအဲ့တော့ ROS2 service call ပြီးတဲ့ခါကျတော့ service name ပြီး service type ပြီး data ပေါ့เนาะဒါ command line နေတွားလို့ရတယ်ဒါ share ဖွင့်ထားမှာ share true ပေါ့เนาะအဲ့လိုပဲတခြား command line တွေလည်းသုံးလို့ရတယ် ROS2 parent set get เนาะဒါတွေရရှိမှာ share line လုပ်ပြခဲ့ပြီလားပြီးမှ launch လုပ်တဲ့အချိန်ကြာမှသာလျှင်launch description မှာခုနက node တွေရော h2 process တွေရောအဲ့ဒီ object တွေအကုန်လုံးကိုတန်းစီထည့်ပြီးတော့ launch လုပ်ပေးလို့ရတယ်เนาะဒါ substitution လုပ်လို့ရတာပေါ့အဲ့ဒီ h2 process မှာဆို if condition အောင်ရှိသေးတယ်เนาะအဲ့တော့ if condition ဆို period 2.0 ကြာမှာဒီ action ကိုတွားလို့ရအောင်เนาะဒါမျိုးလဲရေးလို့ရတယ် if နဲ့လည်းရေးလို့ရတာပေါ့เนาะဟုတ်ပြီဒါ substitution ပေါ့ substitution ဆိုတော့ဗာလဲ argument ထည့်တာပေါ့နော်ဒါဆိုဒီ file ရှိတယ်ဒီ file ကိုလည်းဒီ long file ကိုလည်းနောက်ထပ် long file တစ်ခုထဲမှာ include လုပ်ပြီးရေးလို့ရတယ်ဒါကဘယ်မှာလဲဆိုတော့ဒီမှာပေါ့နော်ဒီမှာဆိုတော့ include long description ဆိုတဲ့เนาะဒီ function ထဲမှာထည့်တာတွေ့လားပေါင်း Python launch description ဆိုပြီးတော့เนาะpackage name ထည့်ပြီးမယ်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ long file ထည့်ပြီးမယ်เนาะ Python file ပေါ့နော်အဲ့တော့ launch Python file နဲ့ကိုနောက်ထပ် Python file တစ်ခု include လုပ်ထားတာခုနကကျွန်တော်တို့ကြည့်တဲ့ XML substitution.long Python ကိုဒီထဲထည့်ပြီးခေါ်တာဒါပေမဲ့အဲ့လိုခေါ်တဲ့နေရာမှာဒီ long file နဲ့ကို argument ထည့်လို့ရတယ်လို့ပြောထားတဲ့ခါကျတော့သူ့ထဲကိုလည်း launch argument เนาะ syntax ကတော့တော်တော်ရုပ်ဆိုးတယ်ဒါဒါတွေက reference ယူကြည့်ပြီးရှင်းပါမယ်ရမှာเนาะဒီမှာ data set namespace ဒီမှာ data set 2 use provided red เนาะဒါ key value အတွဲရှိတဲ့ argument တွေကိုထည့်ပြီးတာပေါ့နော်အဲ့တော့ဒီ long file ခေါ်တဲ့အချိန်မှာဒီ argument တွေထည့်ပြီးတော့သူ့ကိုခေါ်ပြီးလိမ့်မယ်နော်ကြည်တာကြီးပါနော်ကျွန်တော်တို့လည်းအလို့တော့မရအောင်ဒါကPythonနဲ့ကြတော့ long file ကလုံးလို့ရတဲ့ကိစ္စတွေတိတ်များသွားတယ်လို့syntax ကလည်းနည်းနည်းတော့ရှုပ်တယ်နော် long တန်းစီပြီးဒီတိုင်း node တွေ long ရှုံမယ်ဆိုရင်တော့ XML သုံးလိုက်လဲရပါတယ်အနောက်ဘာသုံးလို့ရဆို handler event handler ပါသုံးလို့ရတယ် event handler ဆိုတော့ node တစ်ခုရှိနေရင်ဘာလုပ်မယ်မရှိသေးရင်ဘာလုပ်မှာပေါ့နော်ဥပမာဆိုလို့ရှိရင်ဒီမှာ node တွေ issue process တွေတန်းစီရေးထားပြီးတော့ return ပေးတယ်ဒီမှာတန်းစီပြီး launch လုပ်တယ်ဒါပေမဲ့ဒီမှာ register event handler ဆိုတဲ့ method နဲ့ဘာလုပ်ထားလဲဆို on process stat နော် process ကစတင်လို့ရှိရင်ဘယ် process လဲဆိုတော့ data set node နော်data set node စတာနဲ့ဘာလုပ်ပါဒီမှာ log တစ်ချောင်းပြမယ်ပြီးရင် spawn data node ကိုခေါ်ပါပြောထားပြီးသားเนาะ spawn data တွေဒီအပေါ်မှာရေးထားတဲ့ h2 process ဒီ command ကိုခေါ်မှာအဲ့တော့ data set runner နဲ့ raw service ကို call ခိုင်းချင်လို့သူကဒါမျိုးရေးထားတာပေါ့เนาะပြီးတော့ဒါက process step ပေါ့เนาะ on process io เนาะဒီ on process io မှာဆိုရင်ဒီမှာကျွန်တော်တို့ကဒီမှာ lambda နဲ့ရေးထားတယ်เนาะ message တွေပေးလို့ရသေးတယ်ဟုတ်ပြီနောက်တစ်ခုက process ကပြီးတော့လို့ရှိရင်เนาะပြီးတော့လို့ရှိရင်လည်းဘာလုပ်လို့ရလဲဆိုတော့ဒီမှာ spawn service ကခေါ်လို့ပြီးသွားပြီဆိုလို့ရှိရင်သူကဒီမှာ background ကိုချိန်မယ်เนาะချိန် background r ဆိုတဲ့เนาะဒီ function တွေထည့်ထားပြီးတယ်အဲ့တော့ register event handler နဲ့ process တွေက stat stop io exit စတဲ့အခြေအနေတွေမှာကျွန်တော်တို့ထည့်ချင်တာတွေထည့်လို့ရတယ်เนาะအဲ့တော့ event handler ပါလာတာပေါ့เนาะ XML မှာဆိုရင်မပါဘူးအဲ့တော့ကျွန်တော်တို့လုပ်ချင်တာတွေကိုကောင်းကောင်းလုပ်လို့ရတယ်နောက်တစ်ခုတော့ managing lab project เนาะဒါဆိုရင်တော့ပို့ပြီးတော့ရှုပ်သွားမှာပေါ့เนาะlab project တစ်ခုလုံးကိုဘယ်လို manage လုပ်တယ်လဲပေါ့เนาะအဲ့တော့ဒီကောင်ကြီးကအလိုအပ်မှသာကိုဟာကို report နဲ့အကန့်ညီအောင်လို့ document ကြည့်ပြီးတော့ရှင်းရမှာပေါ့เนาะကျွန်တော်တို့ဘယ်လောက်ထိလိုမယ်ကျွန်တော်တို့မသိသေးဘူးဒါမှ simple ဖြစ်တဲ့ launch file ပဲလိုအောင်မှာပေါ့လောလောဆယ်တော့เนาะအော် complete ship လုပ်မယ် robot software မျိုးသုံးလိုက်เนาะနောက်ပိုင်းမှာဒါလူလာမှာပေါ့เนาะဒါပေမဲ့အရင်တော့ XML ပဲသုံးတာအခုတချို့လည်းသုံးနေသေးပါပဲ XML နဲ့လည်း launch လုပ်လို့ရတယ်ဒီအကြောင်းလေးကိုပြောပြီးတော့ ROS launch ကိုမိတ်ဆက်တာပါ thank you ပါ